ကက်ကြပါအောင်တန်းတယောက်ရမ်းမဖြစ်တာမှလားဒါပူကြီးရမှတဲ့ထဲတော့မ6ရောက်တော့နဲတာမဟုတ်နော်ဟုတ်ပြီချစ်ချစ်လာလာပူတက呀爆ပြတော့လေကွာပုံကြည့်ခြင်းနေဟောโอเคကျွန်တော်စနေတာဗျလက်လာလေးရိုက်ပြင်မယ်ဖန်ဒိုရာမာဆိုတာကျွန်တော်တို့မြင်ကွင်းအခြေအကြီးတွေရိုက်တဲ့အခါမျိုးမှာအသုံးပြုတာလေတင်းတင်းဝိုင်းတော့တင်းဝိုင်းတော့တင်းဝိုင်းတော့ရွာမှာဆိုပါချခံရမယ်အခွက်တွေကြောင်းနေမင်းတို့ကမဟုတ်တော့ဘူးကွာဟေးယုတ်အားလုံးပဲမင်္ဂလာပါဒီနေ့တော့ reaction ပြန်ဆက်မှာပါတော့ဒီနေ့တော့ကျွန်တော်ပန်းဂျန်နဲ့သွားမှာဖြစ်ပါတယ်ပန်းဂျန်နဲ့သွားပြီးတော့သူများတွေကိုသွားစားထားတဲ့ဗီဒီယိုကျွန်တော်ဒီနေ့ react ပြန်လုပ်မှာဖြစ်ပါတယ်အဲ့ဒါတော့ဟိုတစ်ခေါက်ကျွန်တော်ပန်းဂျန်နဲ့မှာချောင်းရိုက်ဆိုသလားမသိဘူးအဲ့ဒီဗီဒီယိုတစ်ခါ reaction လုပ်ဖို့တဲ့ aperture night photography ကဘယ်ပါဂျာပြတ်ပြောင်းညာပေးနေတာကအဲ့ဘဲစီမှာဓာတ်ပုံပညာတွေသွားလေ့လာလို့ရပါတယ်ကျွန်တော်လည်းဟိုတစ်ခေါက်ကလည်းကျွန်တော်ပြောဖို့သေးတယ်ဟိုတစ်ခေါက်တုန်းကကျွန်တော်ဒီဓာတ်ပုံရိုက်တာတို့ကင်မရာ setting တွေ lighting video setting ပါညာတာကသူ့ video လေးတွေကျွန်တော်တော်တော်များများရှိပြပါတယ်ဆိုတော့ဒီထဲမှာဓာတ်ပုံဝါသနာရှင်များအဲ့ဒီ page ကို follow လုပ်ထားပါနောက်နောက်မရပါဘူးလုံးဝ recommend ပေးပါတယ်ဆိုတော့ဒီဘဲလိုက်စားထားတဲ့ရုပ်တည်ကြည်တဲ့ဖောက်တော်အခါ episode 1เนาะဒါကိုကျွန်တော်ဒီ reaction လုပ်မှာဖြစ်ပါတယ်အဲကြိုးပြွေးချင်ဒီထဲမှာ software တွေအများကြီးပါပါတယ် software တွေအများကြီးပါပါတယ်ကျွန်တော်သူ့ကိုဓာတ်ပုံပဲရိုက်တတ်မဲ့ထင်တာကျွန်တော်ထပ်ပို့ပြီးတော့နောက်တယ်ဆိုတော့ဆောင်ရမ်းကြိုက်ပါတယ်ဆိုတော့အားလုံးပဲသူများကိုမှစတာဝါသနာပါတဲ့သူများ like ခဲ့ပေးဖို့ပြောရရင်ထုံးစံအတိုင်း let's go okay ပန်းကျန်နေမှာသွားမစားခဲ့လေကျွန်တော်တို့ဆော့ဆော့စီစီအမုတ်ကဆော့စီရယိုးနေပြီစီစီဆော့ဆော့ရန်ကုန်မှာစိုးတဲ့ကောင်တွေအကြောင်းပြောဦးမယ်ရန်ကုန်မှာစိုးတဲ့ကောင်တွေအကြောင်းဒါနဲ့ဆိုအပိုင်းဘလောက်လောက်ရောက်ဝဲအပိုင်း120လောက်ကျော်နေပြီနဲ့ထင်တယ်အပေါ့နောက်မဲ့တာနောက်တော့ပါရန်ကုန်မှာအခု best car ဒီစီရတာအဆင်မပြေပါဘူးကျွန်တော်ဟိုနေ့ကပြန်လာတာတော့မှပဲ gas ကုန်လို့လူတွေနဲတာမဟုတ်နော်သွားလာတာခရီးထားအဲလူတွေကအများကြီးကြက်လာတော့ဘာတွေဖြစ်လဲဆိုတော့ကပိုင်းနဲ့တွေပေါ်လာလိမ့်မယ်နော်အရင်ကရွာသူရွာသားတွေတနာတယ်ချစ်တယ်မျက်နှိုးတယ်ကြာတော့ရွာသားတွေကိုမတနာတော့ဘူးကျွန်ုပ်ကတော့ရန်ကုန်မှာမွေးတာရန်ကုန်မှာဆိုးတာမင်းတို့တော်သားတွေပြမှတ်တာရန်ကုန်မှာဆိုးတာမင်းတို့တော်သားတွေပြမှတ်တာအဲတော်သားတွေ love ဒီစာဒီစာဖတ်တဲ့မမကိုချစ်တယ်မမရဲ့မောင်လေး MK ဟောက်က LE ဟုတ်လားမင်းရန်ကုန်မှာဆွဲရမင်းတို့တော်သားတွေပဲမင်းတို့အဲဒီကရော့ပါရဲ့အဲပေါက်လုပ်ပဲစားတွေနော်မင်းတို့ကောင်းနေလူဘာအဝဆုံးဗျာငါတို့ကခံနေရတာရုပ်ရှင်ရိုက်ပြီးမြို့သားကြီးကလူဆိုးလေကောင်မလေးတွေရေရေရေခက်တဲ့ကောင်မလေးတွေကိုနှိုက်ဒီနဲ့လို့ကြောမြို့သားတွေတို့ဒီလူကြီးရိုက်ခံရတာမင်းရေးတဲ့မင်းရေးတဲ့စာအဖွားကြီးထိုင်ဖက်သွားတယ် AAPY နဲ့နော်တကယ်တာဇန်နေကျွန်တော်တို့ခေါ်တဲ့တော်သားတွေတော်သားဆိုတာအဲ့လိုကောင်တွေခေါ်တာတော်သားအများစုရှိတာကိုတော့ဒီစားမစစ်နိုင်ဝင်ရွှေပြည်သားတို့၊လှိုင်သားတို့မှဆိုးတာမြို့သားတွေလားရန်ကုန်သားတွေလားတောသားတွေလားအဲ့လိုလှုပ်ဆမ်းမှာမင်းတို့ငါတို့ဖျက်လာတယ်ကမကဲပါဘူးမရဘူးရွာမှာလိုပဲသူကမခတ်တီတီပဲဒဂုံမျိုးစင်မြောက်ပိုင်းမှာလည်းတောသားကြီးပဲမင်းဟောပြီးဝိုင်လားဟိုငါတို့ကမထာတာခက်ကတီပဲ YMS ခက်ကိုရောက်နော်ဒီကောင်းကောင်းမွန်မွန်လေးထားပေးလဲချင်းပြောင်းမြန်မာနိုင်ငံတချို့လူတွေကမတန်ပါဘူးမကြည့်ပါဘူးတော့နေလေကွာဒီထဲမှာ earring scale ကောင်းတဲ့လူများရှိလားမသိ earring scale ကောင်းတဲ့လူရှိရင်ကျွန်တော်ဒါလေးတစ်ချက်လောက်နားထောင်ဝေးသလားကျွန်တော်လည်းညနားထောင်တာ၄ခေါက်လောက်ရှိတယ်တန်းစင်တင်တာပါငါနားကြများမှားသွားလာတယ်တေချာလေးနားထောင်စက္ကန့်20ပဲရှိတယ်ယောဒါနဲ့ဖာတော့အခန်းကနောက်ကိုမဆက်စုပါနဲ့ကျွန်မအခန်းကမပေးဘဲနဲ့ထွက်ပြေးမယ်လို့မျိုးလည်းမဟုတ်ဘူးနော်ဘာကားလေးရောအဲ့ဒီမှာရမ်းလို့ပါวะငါဝင်ထားတော့ခုလို့တိခါလိုက်တာပြန်ရောစံဘာစပုတ်ရှားလာပဲ။ဒါလေးညလိုပါလေ။ရှင်ပြေလား။အရှင်ပြေ။ရှင်ပြေလား။နေပေါင်းတစ်ခေါက်လောက်နေခဏလေဒီနားမှနဲ့ထင်တယ်။အဲ့ဒီမှာရမ်းလို့ပါวะ။ငါဝင်ထားတော့ခုလို့တိခါလိုက်တာ။ပြန်ရောစံဘာစပုတ်ရှားလာပဲ။ဒါလေးညလိုပါလေ။ငါလည်းနင်းလို့ပါပဲဟဲ့။မကြမှာဆိုလို့နော်မကြမှာဆိုလို့နေတော့တော့ဒီတစ်ခေါက်ပဲ။အဲ့ဒီမှာရမ်းလို့ပါวะ။ငါဝင်ထားတော့ခုလို့တိခါလိုက်တာ။แกย้อนจังบ่สะบ่ช้าล่ะเว้ยอะไรนี่หลบบ่เว้ยแฮ่ซิมสุราบาเลยเด้เมมาลุอนิสัตซงบาตาเปียมะสุนเนาะพ่นจองล่ะบ่มินุกองดิพ่นจองล่ะบ่มินุกองดิมินุกองดิ
မင်းလေးတယောက်ကိုသူကချစ်တာလည်းမဟုတ်ကြက်တာလည်းမဟုတ်ဒီကောင်းမလေးနဲ့သူကအတူပဲအိတ်ချင်တာအတူအေးရအောင်လို့လက်ဆောင်နဲ့ပုံဩပေးမယ်ငွေတွေပုံဩသုံးမယ်အော်ကားတွေနဲ့တွားတောက်လျှောက်လိုက်နေမယ်ဖုန်းတွေတောက်လျှောက်ဆက်နေမယ်သူရီမန်းချက်ကတော့အတူအိတ်ဖို့ပဲနော်ဟမ်မင်းတို့ကောင်းတယ်နော်မင်းတို့ကောင်းတယ်ငါတည်းကကောင်းတယ်နော်ငါတည်းကကောင်းတော့နှာဘူးတွေနှာဘူးကိုစင့်တယ်နော်အဲ့လိုလို့တဲ့ဖွန်သမားတွေကို simple လို့ခေါ်တယ်သူတို့လို့တာကိုလည်း simping လို့ခေါ်တယ်အဲ့တော့မင်းဖွန်ကြောင်မနေနဲ့လို့ပြောချင် stop simping ဆိုပြီးတော့သုံးနိုင်ပါတယ် okay and don't be simp guys don't be simp guys come on don't be simp guy နော်ငါကောင်းတယ်မင်းတို့တွေနှာဘူးသိမ့်မထားနဲ့နှာဘူးထားတဲ့ကောင်းတွေကို simp လို့ခေါ်ပါတယ်တဲ့အဲ့လိုနှာဘူးလို့ရက်တွေလုတ်တဲ့လူတွေကို simping လို့ခေါ်တယ်နော် simp ရယ်နော်တာကြီးတို့မင်းတို့မင်းတို့နည်းနည်းရှော့กว่าเนาะနည်းနည်းဘာဘာရှော့เนาะဟိုဘောင်းငါငါစီပေးနေလို့เนาะတာကြီးတို့ရေးခက်ကလာမကောင်းနေကြတယ်မင်းတို့နည်းနည်း sim လောက်တာလေးတွေရှော့ okay ပါ okay လာပါပြီကျွန်တော်ယုတ်တီကြီးနဲ့ဖောက်တော့အခါတိတ်မကြပါဘူးနည်းနည်းခက်တို့တို့လေး limit နဲ့လောက်ပဲရှိတယ်เนาะ aperture night photography ဘဲကြီးရဲ့စားထားတာဗျာဒါကနောက်မှရွှေတကုံဖျားနေဆိုတော့ဒါဟိုအမှန်တန်းအဲပြီးသူဥယျာဉ်မလားကျွန်တော် server mic တဲ့ဓာတ်ပုံတွေသွားကြည့်မှာဖြစ်ပါတယ်အဲဒီပဲဒီပဲဒီပဲဟိုတစ်ခေါက်ချောင်းရိုက်ဆိုပြီးတော့ဒီ less အရှိကြီးတွေနဲ့ရိုက်တယ်ပဲဒီနေ့ကကျွန်တော်မွေးနေ့ဖြစ်တော့ဗျာအမှတ်တရလေးတစ်ခုဖြစ်သွားအောင်ဆိုပြီးတော့မှကျွန်တော်ဒီလိုလာတယ်လာပြီးတော့မှကျွန်တော် idea တစ်ခုရတယ်ဗျာဘာလဲဆိုတော့ကျွန်တော်မွေးနေ့အမှတ်တရဖြစ်အောင်ကျွန်တော်တစ်ခုလုံးမှဖြစ်မယ်ဆိုပြီးတော့မှပေါ့နော်အဲ့ဒါနဲ့ကျွန်တော်ဒီမှာဓာတ်ပုံရိုက်နေတဲ့လူတွေလိုက်ကြည့်တယ်လိုက်ကြည့်ပြီးတော့မှသူတို့ကိုကျွန်တော်ဓာတ်ပုံရိုက်ပေးမယ်ပေါ့ဗျာအဲ့လိုလုပ်လိုက်တာဟိုမှာကြည့်ပါဦးကနောက်ကနှစ်ယောက်လည်းကြည့်ရအောင်ဆောင်ရွက်နေချင်းနေတာနော်ဆောင်ရွက်နေချင်းနေတာနော်နင်တို့တွေနော်ရှာဒီဦးလူတွေမိုးတွေတဲနေရတဲ့ကြားတယ်။မာကြီးဟိုဟိုမာကြီးဟို။မနာလိုလိုက်မနာလိုလိုက်ဟုတ်ပါဘူး။သူများကိုပြောတာမဟုတ်သူမသိပါဘူးကြည်နူးနေတာကောင်းတယ်။ငါငါမနာလိုလို့ပြောတာ။နေစမယ်။ဆောဓပုံရိုက်ပေးခြင်းလို့။ဟုတ်လားပါဘူးလေ။အချက် night photography ။မေရာအနေစားရရမယ်။ဟောဟယ်လိုမင်္ဂလာပါ။ဒီနေ့ကကျွန်တော်မွေးနေ့ဗျ။ဆိုတော့ကျွန်တော်ကအဲ့လိုမျိုးဓပုံဓပုံလိုက်ရိုက်ပေးတာ။အာဖုန်းနဲ့ပေါ့နော်။အော်ကျွန်တော်ညီမတို့ဓာတ်ပုံရိုက်ပေးခြင်းလို့ညီမတို့ဓာတ်ပုံရိုက်နေရလဲတွေ့လို့ပေါ့နော်ဓာတ်ပုံလှလှလေးရိုက်ပေးခြင်းပါတယ်ဒီအပေါ်တက်လိုက်ပါလား1 2 3 ဟုတ်အေးရပြီโอเคအဲကြာအောင်မေးအေးကြာပြီဟုတ်ပြီအချမ်းမိုက်ပါပြီဘလို့ပုံတွေထွက်မယ်တစ်ချက်ကြည့်မယ်ဗျာလာဒီဘက်ခုံလိုက်မယ် 1 2 3 ခုံအားနဲ့အဲ့ခုံမယ်။ဒါကျွန်တော်လောက်ပြီးရခုံ1 2 3 yes နော်။ဒေါ်ကြားလေးတွေတက်အပ်တဲ့ပညာရထဲမှာဟိုးငကိုတော့ကတော့ဗာလေ။အဲဒီစစ်ပညာကဘယ်နှရက်ရှိတာ။ဒါတွေတက်မြတ်မှဖြတ်မှာပေါ့နော်။ဒါဒီဘက်ခက်မှာကျတော့အားလုံးရဲ့အထဲထဲမှာဓာတ်ပုံရိုက်တဲ့ဖို့ရေးကြည့်ရတဲ့။နင်းရထန်တွေလက်ကင်လဲရ။ဟောပေါ့နောက်တာနော် sorry okay ပုံလေးတစ်ချက်ချစ်ကြည့်ပေါ့။ဒါနှိပ်ပြီးကြည့်လိုက်အားရောဘာကြည့်ပါကွာနေသားယူကြည့်ဟုတ်ဖြည်းဖြည်းလိုက်ဆောင်ရမ်းလိုက်နေပြီဆောင်ရမ်းလိုက်နေပြီဘရိုငလမအမျိုးသမီးဗာရှင်ရုပ်တည်နေအိုက်ဖဲကြိုက်လားကြိုက်လားမဟုတ်တငယ်ချင်းတွေပြကြည့်လိုက်တော်တော်ကြီးဟို amazing ဖြစ်သွားမယ်လို့ကျွန်တော်ထင်ဟုတ်လားပါဦးလေဒီပေါ်ရကြည့်ပါကွာ။ဟောကျော်ပြည့်ပြောချင်တာလေဒီတမပါတဲ့ဒါမိန်းကလေးတွေကိုကျွန်တော်တို့လှောင်ရည်လိုစိတ်မရှိပါဘူး။ဒါဒီ brother ရဲ့ဒီအကိုရဲ့ဒီအကိုလဲဒါသူတို့စီကခွင့်တောင်းပြီးတော့မှဒီ video ပြန်ပြီးတော့ပြန်ဆက်ပြီးတော့ upload လုပ်တာနေမှာပါ။ဒါဒီတမရှိတဲ့မိန်းကလေးတွေကိုလှောင်ရည်လိုခြင်းမရှိပါဘူး။သူစားထားတာလေးရဲ့ဒီဟာလေးကိုကျွန်တော်တို့အဲရည်စားသဘောလေးပဲကြည့်တယ်လို့ပဲသဘောထားပေးပါနော်။ဆောက်ရမိုက်နေပြီနော်။ဆောက်ရမိုက်နေပြီ။နောက်ပြေးရိုက်တယ်လို့ပါတို့။ပဲစုံတော့ ਈ တော့စားပြန်အားလုံးနေကမင်းကြတော့ yeah ကိုမြတ်တော်မခံနေနေနေသားပါအောင်ဒီဗီဒီယိုဘလူအက်ဒစ်တာလဲဟမ်တနေ့ကုန်ထိုင်ပြီးဒီစိမ့်စိမ့်ကြည့်ဆိုပြီးတော့ဘလူဖေးလို့သူများကြည့်နေတာရယ်နော်ဗရာသဗရာသငါသိလိုက်တယ်အားလုံးနေကမင်းကြတော့
Chica. Ya hago. Ya chica. Uy. Hola, babue. Oye, dile loco a te quizá me chivo. Dile loco a no es shop y le lo ya dile. La tica malé es bebé en el tene. Chayla, bro. Ya, bro, nene. Pune. เมื่อเราล่ะจนเราใหญ่ไปเลยเมื่อเราเขาอินเนเน็ตตัวเนี่ยสอรี่เราสั่งจนเราสั่งนี่ครับผมเนาะโอ้มายก็อดนี่ก็ต้องจะเป็นโอ้มายก็อดถ้าเป็นสักวันจะเข้ามาเลยได้ไหมไล่ช่วยใหญ่ด่าเนาะเฮ้ยเนี่ยสักวันมั้งเนาะเต็มเน็ตตัวเลยงาช็อป ก็จะบอกจะเดี๋ยวเห็นมันผิดเอามาละดาปูยี่อะไรเนี่ยเท่านั้นมาเช่าอยู่ตรงไหนละมั้งเนาะเข้าไปจีจีลาละอ่ะเขาไล่เดี๋ยวนะตาจะได้บอลลูคอมเลยที่รีเทชินลูกบอลลูคอมละ Jom di sekian yo retest, lalu dah alam walau level mana piau. Lala. Saya mai deh, bi, dah wajib nak kopi ayam ni. Putar. Lai. Ni mah phone ni tu caya je, mana? Jono phone kamera mah kau nak pilih ni? No. Allah bau eh, Allah bau eh. อ่ะมาไม่ใช่ที่ใดที่นู่นนี่ลาลี่อยู่ที่นู่นนี่เลยลาลาอย่าเป่าพี่อะไรกว่าเป่าจี้จีเนี่ยเหรอโอเคจะเราสั่นนี่แล้วเนี่ย ลาลาลี่ใช่ไหมแฟนดูรามาสุราจันรู้มีเงินเจียดีใช่เด็กข้ามอยู่มาต้องอยู่อะไรเตี้ยเตี้ยไหวเนาะเตี้ยไหวเนาะเตี้ยไหวเนาะอยู่มาสุปาช้ากันไม่เอาก่อนดิตีละแฟนดูรามาสุราที่รู้มีใหญ่ได้ดิสอที่รู้มีเงินเจียบ่เนาะเอ้อรู้อารมณ์อยู่ใช่เด็กอุตส่าห์เนาะสอเราจันว่าต้องอยู่บีโรมาเอามาหน้าบีโรใช้เลยด่าสอ เจ้าเห็นไหมลาลาลีสิเก่าสาระว่าสอรี่วะโอ้พี่ไหวละก็เลยเดาสุดท้ายนี้วิดีโอดีแล้ววะเว้ยจนอันนี้ไอ้ที่วิดีโอเล็กจีวีจะเรียกเลิกเช่นนี้ได้เนี่ยสุดท้ายอาปาชาไหนอะด่าตัวดูเช้าหน้าวิจัยได้หรอวะไอ้เบย์ยังได้ปูนี่ไม่บาร์เลย แกมาจะเอาเล่นอะไรจะได้ส่วนใหญ่ตู้สีตัวปะส่วนอารมณ์เองเช่นนั้นไปด้วยจุดที่ไม่ติดมาเลยจนเราเล่นจะเอาหน้าเลยแล้วจะเอาหน้าเลยแต่พอยังไปเจอมาเลยตอนนี้เนี่ยจะมาแกเล่นโซนเลยจะเอามาส่วนเราไม่เนี่ยเนี่ยวิดีโอไม่ได้ไปเอาเลยตามมาเลยส่วนอารมณ์จะได้